ထိုင်းနိုင်ငံမှာအကြောင်းအမျိုးမျိုးကြောင့်ဖန်းစည်းခံရကပြည်ထောင်ကြန့်ပေးခံရတဲ့မြန်မာနိုင်ငံသားတွေကိုထိုင်းနိုင်ငံတာဝန်ရှိသူတွေကအလုသမာန်အယားရှိကတဆင်လွှဲပြောင်းပေးအပ်နေပါဗျ။ဒီလိုလွှဲအပ်ရမှာထိုင်းနယ်စပ်ကွတ်တောင်းမှာတိုင်းကျော်ပြည်နယ်ကျော်တွေကိုကွာရန်တင်းထားဖို့နေရာအခက်အခဲတွေရှိတာကြောင့်တနင်္ဂနွေတိုင်းတိုင်းကမြန်မာွှေ့ပြောင်းလူသမာ160တယောက်ကိုသာဇန်နဝါရီလ28ရက်နေ့ကနယ်စပ်ဂိတ်မှာလက်ခံခဲ့တယ်လို့သိရပါဗျ။ သမ័យရဲကွာရန်တင်းပြေးပြီးရင်တက်ဆိုင်ရာမြို့နယ်အလိုက်ပို့ဆောင်ပေးသွားဦးမယ်လို့လည်းမြို့နယ်အုပ်ချုပ်ရေးမှူးဦးဇော်လင်းထွန်းကပြောပါရတယ်။သူတို့ကိုနိုင်ငံတော်ဇယိတ်နဲ့ကွာရန်တင်းထားရှိထားတာဖြစ်ပြီးစင်တာ3ခုမှာရွှေပြောင်းလောက်သားတွေကိုလက်ခံထားပါဗျ။နောက်ထပ်ကွာရန်တင်းစင်တာတခုမှာတော့ပြည်ရင်းကနေကော့တောင်းကိုမိမိဇယိတ်နဲ့လာရောက်ကွာရန်တင်းဝင်နေတဲ့သူကိုလက်ခံထားပြီးစုစုပေါင်းစင်တာ4ခုမှာကွာရန်တင်းဝင်နေတဲ့သူအယောက်300ကျော်လောက်ရှိတယ်လို့သိရပါရဲ့ရှင်။